အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာကတော့ယူထားတဲ့လင်ကြီးနဲ့မိုးအောင်ရင်ကရမဖြစ်ပဲတဲ့တယ်ဆိုပြီးတသိပြလာတာကြောင့်ပြည်သူတွေကြားမှာဝေဖန်မှုမြင့်တက်နေတယ်များတင်တာလေးရဲ့ဗီဒီယိုဖိုင်အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါချစ
ဒီလောကရဲ့ရောက်လာတာပဲဖြစ်ပါတယ်အစာပိုင်းမှာတော့သူ့ကိုပြိတ္တတွေလက်မခံပိုင်းဝေဖန်မှုတွေရှိခဲ့တာပဲဖြစ်ပါတယ်ခင်ဗျာခုတီလေလူမှုကွန်ရက်မှာသူ့ကိုလောင်ပြောင်းလာတွေရှိနေတော့မှာပဲเนาะဒါပေမဲ့လေခုနောက်ပိုင်းဟာသူ့ပွဲတွေများစွာကိုလက်ခံဖျော်ဖြေပေးနေရတာပဲဖြစ်ပါတယ်သူဘာလို့လုပ်လဲနောက်ကနေအပေးနေတဲ့ချစ်သူလည်းရှိနေပါပြီ ခုဆိုရင်သူတို့အတွဲလေးနဲ့အတူတပ်ပုံလေးရိုက်ကူးနေတာပါအမလီအကြီးရောငယ်ရောနဲ့တဲ့နေကြတာလိုင်းမမီတော့ဘူးလို့နမဲလဲစားလုံးပေါင်းမမကြနဲ့ဟောမြတ်တင်သာလီနော်အကြီးမင်းသားအကြီးသားအရွယ်တော့မဟုတ်ပါငငယ်မင်းသားငယ်သားအရွယ်လေးပါဆိုပြီးတင်ထားတာပါတာကြီးတာငယ်ဘယ်လိုလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးပရိသတ်ကြီးတို့ဟေး